အားလုံးပဲမင်္ဂလာပါ PT blog ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့မလေးရှားနိုင်ငံရာဝမ်မြို့မှာရှိတဲ့ရေလကွင်းအကြောင်းလေးကိုကျွန်တော်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်အခုဆိုရင်ကျွန်တော်ရဲ့ channel မှာ subscriber ပေါင်း 4,000 ကျော်ရှိနေပြီဖြစ်ပါတယ် subscribe လုပ်ပြီးကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ် okay ဒါဆိုလို့ရှိရင်တော့ဒီ video အကြောင်းကိုကျွန်တော်တို့စလိုက်ကြမယ်ကျွန်တော်တို့အဲ့ဒီရေလကွင်းကိုတွားမယ်ဆိုလို့ရှိရင်ဘတ်စကားနဲ့အုပ်စုလိုက်တွားတာပဲဖြစ်ဖြစ် grab booking လုပ်ပြီးတော့တွားတာပဲဖြစ်ဖြစ်အဆင်ပြေပါတယ်လန်ခီလည်းကောင်းမွန်တယ်လို့ grab booking လုပ်ရတာလည်းအရန်ကိုလွယ်ပူပါတယ်ရေပွင်ရဲ့လိပ်စာကိုဗီဒီယိုရဲ့နောက်ဆုံးမှာထည့်ပေးထားတာဖြစ်လို့ဒီဗီဒီယိုလေးကိုအစောထိကြည့်ကြလိုက်ပါနော်ရေတကွန်ကိုတွားလို့အကောင်းဆုံးအချိန်ကတော့အခုလိုပူပြင်းတဲ့ယာရီရဲ့ပွဲတော်ရက်တွေပဲဖြစ်ပါတယ်အဲ့လိုအချိန်မှလူစီကားပြီးပျော်စရာကောင်းမှာပါရေတကွန်ကိုရောက်ပြီးဆိုတာနဲ့ game box ခုရှိပါတယ်ဘတ်စကားတွေ grab တွေကိုအဲ့ဒီနေရာမှာပဲရက်ပွင့်ရှိပြီးအထက်ဝင်ဝက်မရှိပါဘူးပြီးတော့ဝင်ကြီးနေနေလဲတယောက်ကိုမလေးရှားရင်းကြီးရန်ရှိကျက်ကြတဲ့မှာဖြစ်ပါတယ်ဝင်ကြီးပြေးဆောင်ပြီးအထက်ဝင်ဝက်လိုက်တာနဲ့စားတော့ဆိုင်နှစ်ဆိုင်တွဲလေးကိုတွေ့ရမှာဖြစ်ပါတယ်အစားတော့တွေလဲတော်တော်ဆုံဆုံလင်းလင်းရန်ရရှိပါဖြစ်ပါတယ်မက်ဆီတို့အနေနဲ့ရေတကွန်တောင်ပေါ်ကိုမတက်ခင်အစားတော့တွေကိုအစင်တဲ့ဝယ်ယူရဖို့လိုပါမယ်ဒါဖြစ်လို့လဲဆိုတော့တောင်ပေါ်ရောက်သွားပြီဆိုရင်ပြန်ဆင်းဖို့မလွယ်ပါဘူးဧရဝံကအောက်ခြေကနေစရွတ်မယ်ဆိုလို့ရှိရင်လေးတက်လောက်ရှိပြီးအပေါ်ဆုံးထိရောက်အောင်တက်မယ်ဆိုလို့ရှိရင်တော့အခက်အခဲနဲ့ငယ်ရှိနိုင်ပါတယ်။ဘာဖြစ်လို့လဲဆိုတော့အောက်ပိုင်းမှာလေကားတွေရှိပေမဲ့အပေါ်ဆုံးထက်မှာကျတော့လေကားမရှိပါဘူး။လူသွားများပြီးတော့လမ်းလေးတွေဖြစ်နေတာပါ။တောင်ပေါ်ကိုတက်မယ်ဆိုရင်တော့ဒရီလေးထပြီးတက်စီချင်ပါတယ်။ကျွန်တော်ကတော့စူးစမ်းကျင်တာနဲ့အပေါ်ဆုံးထိတက်ခဲ့တာဖြစ်ပြီးတစ်ပင်ကြီးကြီးတွေနဲ့အရန်ကိုလှပလို့နေပါတယ်။အေးအေးချမ်းချမ်းနဲ့ရစီတာတွေနဲ့အတူအရန်ကိုတိုက်ရပါတယ်။မြာဖူးလေးတဲ့မိစေတို့အနေနဲ့လဲတွားရောက်လေပတ်တင်တဲ့နေရာလေးတစ်ခုဖြစ်ပါတယ်အဲ့ဒီရေတွက်မှာကျွန်တော်တို့တွားတဲ့အချိန်တုန်းကတော့မလေးလူမျိုးတွေတိတ်မတွေ့ရပါဘူးမြန်မာအများဆုံးတွေ့ခဲ့ရပြီးနီပေါ်တွေအိန္ဒိယလူမျိုးတွေနဲ့အခြားလူမျိုးအနည်းစုသာတွေ့ခဲ့ရတာပဲဖြစ်ပါတယ်ကျွန်တော်တွားတဲ့အချိန်ကလဲမြန်မာနှစ်တကူနှစ်ဆန်းတရက်နှစ်ဖြစ်နေတာကြောင့်ထင်ပါတယ်ရာဝတ်ဘက်ကကြတော့ပေးပတ်ပတ်လဲတောင်တန်းတွေဝန်းရံထားတာကြောင့်လို့ထင်နေပြအမိုးတွေခဏခဏယူရတယ်မိစေတို့အနေနဲ့ဒီဘန်တောင်ပေါ်ကိုတွားမယ်ဆိုလို့ရှိရင်အဲ့ဒီနေရာကို10နာရီ17နာရီလောက်ရောက်တာအကောင်းဆုံးလို့ကျွန်တော်ကတော့ထင်ပါတယ်။ဘာဖြစ်လို့လဲဆိုတော့တောင်တန်းတွေရဲ့တစ်ပင်ရှည်ကြီးတွေရဲ့အုပ်ဆိုင်ထားတဲ့တောင်ကြီးဖြစ်တာကြောင့်အရန်ကိုအေးပါတယ်။တချို့တွေကလည်းတငယ်ချင်းအပေါင်းအသင်းတွေနဲ့အတူပျော်ပါကြဖို့ဆောင်းပေါက်တွေယူလာကြ၊ဘီယာတွေအဖာလိုက်ယူလာကြနဲ့ပျော်စရာတော့ကောင်းပေမဲ့မလေးလူမျိုးတွေအပြင်မှာတော့တိတ်ကြည့်ပြူမယ်မထင်ပါဘူး။ကျွန်တော်တို့တွားတာကနစ်ဆန်တရက်နေ့ဆိုတော့ကျွန်တော်တို့မြန်မာလူမျိုးတွေတကြံတချင်းတွေဖွင့်ကြကကြနဲ့အရန်ကိုပြောဖို့ကောင်းခဲ့ပါတယ်။တချို့လူတွေကြတော့လဲအုတ်ခွက်တွေပါယူလာကြပြီးချက်ပြုတ်စားတောက်တောင်နေလိုက်ပါသေးတယ်။မြန်မာတွေကတော့မဟုတ်ပါဘူး။တခုတတိထားရမှာကကြောက်သားတွေရမ်းများတော့ခြေချောပြီးလဲမှာပူပါပဲ။အောက်ခြေမှာလဲကြတာဘာမှမဖြစ်ပေမဲ့အပေါ်ဓာတ်တွေမှာတော့တတိထားဖို့လိုပါမယ်။ရေကူးရတာတော့အရန်ကိုကောင်းပါတယ်။အေးစင်စင်ရတာလေးကိုကျွန်တော်ကတော့သဘောကျတယ်။မိတ်ဆွေတို့အနေနဲ့ KL ကနေတွားမယ်ဆိုရင်နာရီဝက်45မိနစ်လောက်ဆိုရင်ရောက်မယ်တင်တယ်။ကျွန်တော်လဲရေချိုးရတာအရန်ကြိုက်လို့နောက်တစ်ခေါက်တော့ထက်သွားကြမှာလေလိပ်စာကတော့ပုံလေးကအတိုင်းပဲဖြစ်ပါတယ် DW လေးကိုအဆုံးထိကြီးစုပေးခဲ့ကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်